အားလုံးမင်္ဂလာပါရှင်ဒီနေ့မှာတော့ကျွန်မဖျက်ပြပေးခြင်းနဲ့ဝိထုတို့လေးကတော့ဆရာမရှင်ငိမ့်မယ်ရေးသားထားတဲ့ဝိထုတို့လေးတစ်ပုဒ်ဖြစ်ပါတယ်နားဆင်ကြပါရှင်အခန်းပေါ်အဲ့ဒီနေ့ကကျွန်မငိုပါသည်မောင်မဲနေသောအခန်းချင်းကလေးတည်းမှလိုက်ရောင်ကွက်ကွက်ကြနေသောကျန်းပြင်ပေါ်ဝဲလူကလှိန်ကတဲဥပြက်မြကျမငိုကြွေးမိပါသည်။နဘေးခမ်းမလူများတိမီကြမည်ဆို၍စိတ်ကိုချုပ်တီးထားတော်လည်းမရသည့်အဆုံးဝဲမျက်နှာတုပ်ပွားငယ်တစ်ခုကိုပါဇက်တွင်ဆို့ကနင်းနင်းတီးတီးငိုကြွေးနေသောကျမကိုကျမ၏ခမ်းပေါ်ကပရွေးစိတ်တွင်နေကြသွားတဲ့တီကောင်လိုပဲဟုမှတ်ချက်ချပါသည်။တကယ်တော့သူမအိပ်သေးပါ။အိတ်ချင်အောင်ဆောင်၍ကျမ၏လှုပ်ရှားမှုမှန်သမျှကိုစောင့်ကြည့်နေသည်ဟုဆိုပါသည်။ထမင်းစားရန်သူခေါ်ပါသည်။စားခဲ့ပြီးပြီဟုညာလိုက်သောအခါညာမှန်းတိတိနှင့်ထွက်သွားပါသည်။သူပြန်လာလျင်ကျမအတွက်ကော်ဖီတပူတပူနှင့်ပါမုံနှစ်ချက်ပါလာမည်မှာသိကြပါသည်။ကျမထမင်းမစားသောညနေတိုင်းကော်ဖီနှင့်ပါမုံကိုသူစီစဉ်ပေးတတ်ပါသည်။ပြီးသည်နှင့်မျက်စိမှိတ်စွဲ့အချင်းမှုကိုသူပြုပါသည်မရှူနိုင်မကဲနိုင်ပြဿနာများကြာနိုင်စောက်တီရမဲ့ဖြစ်နေသောကျမ၏လူးလိမ့်နေတဲ့ချင်းလောလောလတ်လတ်ငိုကြွေးခြင်းစသည့်အပြုမှုတို့တွင်စိတ်ထင်သလိုနေနိုင်ရန်ဖြစ်ပါသည်ဖျားတစ်ချက်ကိုလည်းသူခင်းထားပေးတတ်ပါသည်သည်ကျမ်းမြင်ကမကြောသဖြင့်တန်ရာရမည်ကိုသူစိုးရင်ဟန်ရှိပါသည်သူမအိပ်သေးတော့လေဟန်မဆောင်နိုင်တော့သောကျမသည်သူခင်းပေးထားသောဖျားပေါ်၌ပြစ်လဲငိုကြွေးလိုက်ရင်မကြည့်ရဟန်နဲ့တစ်ဖက်ဆောင်ကြောပေးကသူနေတတ်ပါသည်မမောနဲ့ကျမအိပ်ပျော်သွားလျင်မူအိယာမအသာထလာကဆောင်ချုံပေးတတ်ပါသည်သည်တည်ရင်တို့၍ဘေးဘီကိုကျမကြည့်လိုက်လျင်လရောင်ဖွေးဖွေးသည်သူ့ကရင်မော်သို့ကြာနေပါပြီစားချင်အောင်ပြလဲလဲတဲ့၌နိမ့်နိမ့်ချိုက်ချိုက်အိပ်ပျော်နေသောသူဟန်မှာခလေးငယ်တရံအပြစ်ကင်းစင်လှပါသည်ဖြူဖွေးသောခေါင်းပေါ်တွင်လွင့်ပြန့်နေသောသပင်ပိုးပြော့ကလေးများကနူးညံ့သိမ်မွေ့သောသူ့စိတ်ထားကိုသယုတ်ဖော်နေပါသည်ထူထဲမှကြောသောကျမသပင်များကိုဆွဲကုပ်ဖွာနေတဲ့သောအခါများတွင်သူကသပင်တွေတိတ်တန်နာပဲဟုအကောင်းဘက်မှမြင်တတ်ပြောရပါသည်တုတ်ခိုင်း၍တူရောင်းသောကျမလက်ချောင်းများကိုသူသတိမထားမိအောင်ကဲဝဲထားရင်ရှည်သွဲဖြူဖွေးသောသူ့လက်ကလေးများလှုပ်ရှားနေသည်ကိုငေးမောရပါသည်အနုပညာ၌မွေးလျော်သူတို့ကိုကိုစားပြုသောလက်ချောင်းကလေးများဟုတစုံတစ်ယောက်ကပြောလျင်သူပြုံးနေရပါသည်။သူတချင်းအလွန်ကြိုက်ပါသည်။သို့သောတီဆိုသည်ကိုတော့ကျမမကြဘူးပါ။ကျမအပြင်ထွက်နေချိန်တွင်မှအခန်းတကားပိတ်ခါစိတ်ပါလက်ပါခံစားတီဆိုနေလေးရှိကြောင်းအချားအခန်းနီးနားတငယ်ချင်းများကပြောပါသည်။တချင်းဆိုကွာဟုပြောလျင်မဆိုရပါဘူးဟုညင်းလေးရှိပါသည်။သို့သောသူတချင်းစာအုပ်များကိုတော့ကျမကိုပင်ပေးမကြည့်ပါ get to ဖုံးဖြင့်ခိုင်ခိုင်မာမာဖုံးချုပ်ခါမြည်သူမျှမငားပါဟုစာတန်းရေးထားပါသည်ဆရာမျိုးမငိမ့်နဲ့ဂီတနတ်တန်ကိုစောငင်းဤတချင်းများကိုအနှစ်သက်ဆုံးဟုသူဆိုပါသည်ဝါသနာတူတွေကိုတော့ငါစူးစောင်းထားတာမျှဝေပေးခြင်းပါတယ်ဒါပေမဲ့တခုခုဖြစ်သွားရင်ငါပဲရင်ခွဲရမှာဟုတတတာဆိုပါသည်ဒီလောက်တောင်းမဲလားဟုကျမကရေပွဲဖွဲ့တော့လေတခါကပေါ်ကုကုကြီးလေသူ့အတီတယောက်ကလူချင်းနေဆိုတာနဲ့ငါ့တခြင်းဆော်ရွက်ကိုဖဲ့ပြလိုက်တယ်ဝမ်းနေလိုက်တာစိတ်လဲဆိုရယ်နှစ်ရက်လုံးအစာမစားဘူးအခန်းတကပိတ်ပြီးငိုပဲနေတာသူတို့အခန်းတကဖျက်ဝင်ကြတော့ငါမသိတော့အိပ်ပျော်သွားတယ်ထင်တယ်ဟုတ်တလုံးချင်းရှင်းပြနေတော့သူမျက်နှာတွင်ကြေးခွဲရိပ်များတန်နေပါသည်တကယ်တော့သူသည်သူများနဲ့အတိုက်ခံပြုဖို့စူးစမ်းသူမဟုတ်ပါမြည်သည့်ကိစ္စမျိုးမဆိုအလွယ်တကူနဲ့အလျှော့ပေးတတ်ပါသည်အားမလို့အားမရစကားကျမဆိုရင်အသေးမွှားကိစ္စတွေနဲ့ပြဿနာဖြစ်ချင်စိတ်အေးပဲနေချင်တယ်ဟုဆိုကတိတ်ဆိတ်နေပြန်ပါသည်သူသည်သူ့ထံမှလုံချီငှားဝစ်သွားကပြန်မပေးတော့သည့်ကိစ္စမျိုး၌ပင်မသိသလိုနေပြန်တော့မနေနိုင်သောကျမကပင်လူချမ်းဝင်လို့ရပါသည်သူတချင်းကူးနေသောစာရေးစပွဲပေါ်သို့ကျမပြန်တောင်းလာသောလုံချီတို့ကိုစိတ်လိုက်မှန်ပါကျမပြစ်တင်လိုက်လေကြပြကြရာကောက်ယူတဲ့ရင်ကျမကိုပြုံးပြပါသည်သူပြုံးကဒေါသအလုံးကိုပြေပြောက်စေပါသည်နင်ကြိုက်တဲ့စီကျက်ခေါဆွဲဝဲကျွေးမယ်
်ဟုဆိုလိုက်လျှင်သူ့အားချိန်မောင်းရန်ဟန်ပြန်ထားသည်တို့မေ့လျော့သွားပါသည်နောက်တစ်လခံကြာတွင်ထိုးလုံးကြီးကိုငှားဝဲ့သူအားပြန်ပေးလိုက်သည်ဟုတဆင်စကားဖြင့်ပြန်ကြားသေးရလျှင်ငါမှာတော့လူမုန်းခံရတယ်ဟုသူ့ကိုရန်တွေ့ရန်အစပြုလိုက်ပါသည်မမုန်းပါဘူးဟာနင့်ကငါဘလောက်ချစ်တယ်လဲသူ့မှာတကယ်ကိုဝစ်စရာမရှိလို့ပါပြီးတော့သူများဝစ်ပြီးသားကြီးငါပြန်မလို့ချင်းလို့ပါနော်ဟုသူချော့လျှင်ဒီနေ့တော့စီချက်ခေါဆွဲစားရအောင်မည်ဟုကျမတွတ်ထားပြီးဖြစ်ပါသည်။ညသည်တီရှိစဲပင်ဖြစ်ပါသည်။အေမီယာရောသည်အတူတူမို့ကော်ရီဒါဘက်သို့ကျမထွက်လိုက်ပါသည်။အပြင်၌ရှွန်းပပလာရောက်ပတ်ဖြန်းနေစဲပင်ဖြစ်သည်။ပရင်းမှန်ကိုဖြတ်ခါသူ့ကရင်စီသို့ဝေဖြာနေသောလာရောင်တို့ကိုမလို့တမာကြည့်မိသည်။သူ့ကရင်ဘက်ရှိပရင်းမှန်များကိုကျမကဲ့သို့ရုပ်ပုံဆက်ကူများကတ်ထားခြင်းမပြုပါ။လာရောင်ကိုပြေဝစွာဖမ်းယူနိုင်ရန်ဇာချင်တော်ပပဖြင့်သူအိတ်တက်ပါသည်။ကျမချင်တော်ကတော့ထူသည်။တိတ်သေးသောပိတ်ဇာချင်တော်တစ်ခုဖြစ်သည်။မင်းကလေးဆိုတာလုံလုံကြုံကြုံနေတတ်ရတယ်ဟုဆိုကာနှွေညများ၌မွန်ပိတ်လောင်ကျက်နေသောဒီချင်တော်ထူထူကြီးနှင့်အမေကအိတ်ဆက်စီခဲ့သည်။လေပြေလေညင်းတို့ဖြတ်တန်းသွားခင်ပင်လုံလုံလူလူလှုပ်ရှားတတ်သောဇာချင်တော်ပြားလဲလဲတဲ့တွင်အေးချမ်းစွာအိပ်ပျော်နေသောသူကိုမနာလိုဖြစ်လာမိသည်သူကိုပေါ်မှာညဝိအင်ကြီးပိုးပြော့ဖြူဖြူလေးကအေးချမ်းမှုကိုပုံမိုဖြည့်ဆွက်နေတတ်သည်သူကကျမဝိလေးရှိသောတံမိုးကြီးကြီးအဝိဆာများကိုဂိုင်ကြည့်ဓာရီဝိတာမပူဘူးလားငါတော့ဓာရီဝိရရင်ကောင်းမှုပြီးသေးမှာပဲဟုပြောပါသည်ဒီလိုကောင်းကဝိမှာလူတော့တူတာကျမပြန်ပြောရင်မလိုပါဘူးကွာအဝိဆာဆိုတာတည့်ရရမယ်ရာသီဥတုဒဏ်ကိုခံနိုင်ရမယ်ကျမ်းမာရေးနဲ့ညှို့ရမယ်။ဒါရီဝစ်ပြီးပူအိုက်ချွေးပြန်စိတ်ချင်းကျက်နေရရင်ဘာလို့မှလဲ။ဒါကြောင့်မဲသူ့ကိုကြည့်ရင်အမြဲပေါ်ပါလန်းဆန်းနေခြင်းဖြစ်မည်ဟုနောက်မှကျမတွေးမိလာသည်။ကော်ရိုက်တာရှိစပွဲပေါ်တွင်သူခတ်ထားသောရေခွက်ကိုတွေးသဖြင့်မျက်နှာတက်လိုက်ပြီးအခန်းထဲသို့ပြန်ဝင်လာပါသည်။ကျမသည်တဘာဝအလှအေးမြမှုကိုပင်ခံစားခွင့်ပြပြဝဝရသူမဟုတ်ပါ။လှုပ်ရှားရှိသည်တို့ကိုလှုပ်ရပါအောင်မည်။သူဝယ်ပေးထားသောပါမုံနှင့်ကော်ဖီကိုစားတော့ပြီးနောက်ဇပွဲတွင်ထိုင်ကစာရေးပါမည်။နေ့လယ်ကရောက်လာသောတန်ကျိုးစာသည်ကျမရှိတွင်ရှိနေသည်။အဖေဆုံးပြီးအမြန်လာဟူသောစာကြောင်းကကျမကိုလှုပ်ရှားလာအောင်မြည်တို့မျှတတ်နိုင်ပြီမဟုတ်ပါ။ကျမပြန်မလာတော့ဘူးမေ။တန်ကျိုးစာပြပြီးခွင့်ယူရင်တော့ရပါတယ်။ဒါပေမဲ့အဖေဟာဘာကြောင့်တည်ခဲ့တယ်လဲ။မတည်ခင်ကရောဘာတွေလုပ်ခဲ့တယ်လဲ။အဖေလောင်းကိုကြည့်ပြီးရှေ့မှာဆုတ်သက်ကြမယ်။နောက်ွယ်မှာအဖေမကောင်းမှုတွေကိုတီးတူပြောနေကြမယ်။နှုတ်ခမ်းတွေ၊မျက်လုံးတွေ၊မှတ်ချက်ချတာတွေ။ကျမမကြားပြရစေနဲ့တော့။အဖေဟာအဖေပါပဲ။ဒါပေမဲ့ကျမရှက်လို့ပါ။ဝမ်းနည်းလို့ပါ။ရှက်တာကအဖေရဲ့ကိုရှင်တရားပြက်ပြားမှုအတွက်။ဝမ်းနည်းတာကဒီမကောင်းမှုအတွက်။အဖေခံရမယ့်ဝကြွေးတွေအတွက်ပါ။အမေပြောခဲ့တယ်မဟုတ်လား။နှဘုံမိမဖြစ်သူတွေရဲ့အကုတ္တကံဟာဘလို့လဲဆိုတာစောက်တရမဲကျမငိုကြွေးလိုက်သည်ဆာရွက်တို့သည်အပိုင်းပိုင်းပြက်လျက်ကျမတန်ကြောင့်သူ့နိုးလာကချင်းနောက်ပြင်းသို့ခေါင်းပြူကြည့်လျက်အိတ်တော့ွယ်ဟုပြောသည်သူ့လည်းပင်မှပျော်ရွှင်စရာမွေးနေဟုသောစာလန်းကလေးပါသည်ဆွဲကြိုသည်လာရအောင်၌ဝန်းလန့်နေသည်သူ့ဖြစ်ဖြစ်ကပြီးသောမွေးနေ့လက်ဆောင်ဟုဆိုသည်ကျမလည်းပင်တွင်လည်းမွေးနေ့အမှတ်တရလက်ဆောင်အမရွတ်တစ်ခုရှိနေသည်ကျမရဲ့မွေးနေ့မှာလက်ဆောင်ပေးတဲ့အနေနဲ့ဖောက်ပြန်နေတဲ့အဖေစိတ်ကိုထိမ့်ချုပ်ပေးပါလားဟုဆိုလိုက်တော့အခါဒေါသတကြီးလှမ်းရိုက်လိုက်သည်အဖေလက်ပတ်နိုင်မှဂျိတ်ချွန်တစ်ခုနှင့်ချစ်မိသွားသည်ထင်သည်သွေးများဖြာကျလာကတေးရွာပါအမရွတ်တစ်ခုကျမအမွေရခဲ့သည်အဖေသည်ထိုခဏတော့အစိမ်ကောင်းဖြစ်ခါရက်အတန်ကြာငြိမ်သက်နေတော့လေနောက်တော့နေမြဲဖြစ်သွားသည်ကုကုကိုမဆုံးမရင်ဘသူကဆုံးမလို့ရမှာပါလေပြီးတော့မကောင်းမှုပြုဖို့ဆိုတာကလေတိတ်ပြီးခက်ခဲရင်ရင်ကြင်ကြံရတာမျိုးမှမဟုတ်တာသူကျမအနာတို့ရောက်လာသည်လာကွာကိုနဲ့လာ၏လေဟုပြောကလာရောင်တို့ဝေဖြာနေသောသူကရင်စီတို့ဆွဲခေါ်သည်တခန်းထဲနေသူချင်းတူတူကျမနေရာကဘာလို့များမဲမှောင်နေရတာပါလဲသူကအေးချမ်းတည်နေတဲ့လောက်ကျမကပူပြင်းလောင်မြိုက်နေရပါလားလာရောင်ကရောဘာလို့များမျက်နှာလိုက်တယ်လဲသူလဲကံကျမနဲ့အတူတူပဲဟုဆွဆွဲရတော့မည်။နောက်တနေ့တွင်ကျမဖျားပါသည်။သူလဲမရှိတော့ပါ။အိပ်ပျော်နေသောကျမကိုထားရရွေ့အ
အတန်းတက်ရန်ထွက်သွားခြင်းဖြစ်သည်။သူထားခဲ့သောကော်ဖီတစ်ခွက်ကိုတောက်ကတနေလုံးခွေနေသည်။သူပြန်လာရင်ဘာလို့စိတ်မတောက်တာလဲ။တိတ်ပေတီတာပဲ။ဘာစားပြီးပြီလဲဟုရေရွက်ခါလိုအပ်သည်တို့ကိုပြုလုပ်ပေးပါလိမ့်မည်။ကျမကိုစေတိုက်ပြီးပူလောင်ထူရဲသောကျမဝယ်စားများကိုလဲလှယ်ပေးသည်။သူဒီနေ့ကျမအိမ်ကိုစာရေးလိုက်ကြောင်းစာမေးဝယ်နေ၍ပြန်မလာနိုင်ကြောင်းများလည်းပါသည်။အဖေကမင်းတို့အိမ်မှာပဲယောဂါနဲ့တည်တာနေမှာပါ။ကိုမိမရဲ့ယောက်ျားတက်လို့ဆိုတာမဟုတ်နိုင်ပါဘူး။ဟုတ်လဲပြောပါသည်။ကဲဘလောက်တော်တဲ့အခန်းပေါ်ပါလေ။သူမရှိရင်ကျမယူသွားပါလိမ့်မည်။ကော်ဖီတောက်လိုက်အောင်တော့ဟုဆိုကလှမ်းပေးရင်အလွယ်တကူမော်ချလိုက်သည်။ရေနွေးတောက်အောင်ဆိုရင်လည်းမငင်းပါ။အိတ်တော်တော့ဟုဆိုကစောင့်ချုံပေးလိုက်ရင်သူ့စကားမဆုံးခင်၌ပင်ကျမအိပ်ပျော်သွားပြီထင်ပါသည်။ကျမနိုးလာရင်ဆေးရုံပေါ်ရောက်နေသည်ဟုသိရသည်။အခန်းကျမ်းမြင်ပေါ်တွင်သတိလက်ခါလဲကျနေသောကျမကိုမနှက်ကြမတွေ့သဖြင့်ဆေးရုံအမြန်ပို့လိုက်ရသည်ဟုပြောသည်။ကျမကရင်ပေါ်မှာအိတ်နေတာပါဟုပြောတော့လဲမယုံကြပါ။ညကဖာစားထားတယ်လေဟုကျင်းသာသလိုဆရာဝန်ကမေးသည်။ကော်ဖီနဲ့ပါမောဟုဖြေလျင်နေ့ခံမှာဘာမှမတွေ့ပါဘူးဘသူဝယ်ပေးလဲ။ဟုဘေးကင်းကတယောက်ကတန်တော်ဆိုလျင်ကျမမဖြေချင်သလိုမျက်နှာလွှဲလိုက်ပါသည်။ဘာဆေးတောက်ထားလဲဟုမေးလျင်ဆေးမြည်တစ်ခုခုကိုပြောလိုက်ပါသည်။ဘယ်နှလုံးလဲဟုဆိုရင်နှလုံးဟုအလွယ်တကူဖြေနိုင်သွားသည်။သူ့ခံမှာဘာဆေးပလင်းမှမရှိပါဘူးဆရာ။ဘေးကမ်းမှမရှာရှည်ကဝင်ပါလာရင်စက်ကူနဲ့ထုတ်ထားတာဟုမျက်စောင်းခဲရင်ကျမဖြေပါသည်။စိတ်ရှုပ်ဆပြုလာဟန်ရှိသောဆရာဝန်ကသူတို့အားလုံးကိုတစ်ဖက်ခန်းနဲ့သွားထိုင်နေရန်နှင်းလှော့လိုက်ပါသည်။ကောင်းတယ်။ဒါပဲကောင်းတယ်။သို့တော့မကောင်းပါဆရာဝန်ကစကားများပါသည်တမီးဘသူနဲ့နေတယ်လဲတငယ်ချင်းနဲ့ပါအခုသူလိုက်လာသလားသူမအားဘူးအတန်းတန်နေပါတယ်ဒါဆိုညနေကျရင်လာမှာပေါ့နော်လာမယ်မထင်ဘူးညနေဆိုသူမြို့ကိုပြန်တော့မှာဘာဖြစ်လို့လဲသူ့ဖေပေါ်လူတက်ခံထီတယ်လीယောက်ျားရှိတဲ့မိန်းမတယောက်နဲ့ဖောက်ပြန်လို့တဲ့အဲ့ဒီမိန်းမရဲ့ယောက်ျားကတတ်လိုက်တာပေါ့နှစ်ယောက်စလုံးကိုတဲ့ပြောရင်စိတ်တို့သည်ကျမအိယာမှလားဆရာခက်ဆက်ဆက်မေးတဲ့ကြောင့်စဉ်းစားဟန်ပြုနေသောဆရာဝန်ကလှည့်ကြည့်သည်ဩအေးအေးဆရာမင်းတငယ်ချင်းတွေနဲ့စကားပြောလိုက်ဦးမယ်ကျဏလာကြည်လားဟုတွေးနေစေဘေးကမ်းမှဆူဆူညံ့ညံ့အတန်းတို့ဝင်လာပါသည်ကြောင်းမယ်ဟုတ်လားဆရာဒါဆိုသူ့အိမ်ကိုဖုန်းဆက်ခေါ်လိုက်ရမလားသူ့ဖေလားရှိပါတယ်ဟိုတစ်ဘက်ကတော့ပစ္စည်းလာဝယ်ရင်ပတ်စံပို့သွားသေးတယ်ဒုက္ခပဲကြောင်းမယ်တဲ့သူပြန်လာလို့ကျမကိုမတွေ့ရင်ငုံမှာသူကတိတ်ဆိတ်ပြောတာကျမမရှိရင်ကျမ်းပြင်ပေါ်မှာကိုလူးလှိမ်ပြီးငုံမှာကျမကအမဲချော်ရတာအစ်ချင်အောင်ဆောင်ပြီးသူဘာလုပ်တယ်လဲချောင်းကြည့်နေရတယ်သူနိုးလာရင်စားဖို့မုန့်နဲ့ကော်ဖီလဲအဆင်သင့်သူဖျားရင်ကျမစီတိုင်းမှတောက်တာသိပ်ပေးရဲကောင်းပါလေတကယ်တကယ်ဟောသူတို့ပြောနေကြပြန်ပြီတော်ပါတော့ဘာရီလျှောက်ပြောနေကြသလဲကိုလုံးမမှန်တဲ့ချက်ကျမအခန်းထဲမှာရှိနေတာဘာဖြစ်တယ်လဲဟုတ်တယ်လိုက်ကနဲ့ကာထားတယ်လीကြည်ချင်းမှဖဲကြည့်မှာပေါ့ဒါဘာဖြစ်တယ်လဲရေးကြီးခွင်ကျလို့လို့ပြန်ညပြန်ကြနင်တို့ပြန်มาအေးမှာဆရာဝန်ပြန်ဝင်လာသည်ဟောမအိပ်သေးဘူးလားဆရာကအိပ်နေပြီထင်လို့ဒီလိုပဲမအိပ်ဘဲနေသလားတငယ်ချင်းရှိရင်တော့နေရတာပေါ့ဆရာဟိုဒါဆိုအိပ်ပြက်လာပြီပဲအိပ်တော့အိပ်တော့ကျမအိပ်ပြက်လာပြီဟုတ်လားဆရာခုအရာတော့မင်းဟုတ်လားပြပြောဆိုဆိုကျမငိုချလိုက်တော့ဆရာဝန်ယူသွားတယ်ထင်ပါရဲ့သူနာပြုဆရာမတွေရှီယာခန်းကိုလှမ်းអော်နေတယ်မှန်တစ်ချက်ပေးပါမှန်တစ်ချက်ပေးပါတဲ့ရှင်ငိမ့်မယ်စပယ်ဗျူမဂဇင်1990 January လာနားဆင်ပေးရတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ထပ် audio book မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်Don't know so, yeah.
တရားမြတ်စွာဘုရားလက်ထက်နဲ့ပြေအားလုံးရဲ့